Jesuroshin, Ega Mahapanita, Mogul Siaro Piaji, Mogul Mu, Mingala Yita, the Mayungi Bodwe, Naye Nala, Chauseta Kunenai, Hoja Sumaro Muato, Among Azin, Alinga Je Amanit, Tiaro. ဝိဇ္ဇာဆိုတာကိုပြတ်ထားတာလေးရနဘောကအဝိဇ္ဇာလို့အလုံးကာရမလို့မှတ်ထားတာနော်ဝိဇ္ဇာဆိုတာဘာပါလိမ့်မလဲလို့မေးလို့ရှိရင်အရှင်းချုပ်ပြောပြတယ်သစ္စာလေးပါးမသိတာလို့မှတ်ထားတယ်အကျေချဲ့ပြီးကာရရောက်တော့မူတာသင်ပြပြောပါလို့ဆိုလို့ရှိရင်မသိကောင်းတာသိတာဝိဇ္ဇာ သိကောင်းတာမသိတာအဝိဇ္ဇာသုတိတရားမှာပါမသိကောင်းတာကိုသိတာကအဝိဇ္ဇာသိကောင်းတာကိုမသိတာအဝိဇ္ဇာအဲဆိုတဲ့တရားပါလားဆိုတော့ပေါ်လာကြပါမသိကောင်းတာသိတာအဝိဇ္ဇာသိကောင်းတာမသိတာအဝိဇ္ဇာသုံးဘယ်လိုဆိုတဲ့တရားလဲဆိုတော့ဓမ္မကသိရောမသိကောင်းတာကြတာသူကသိလိုက်တာလေနော်နော် သိကောင်းတာကြတယ်လုံးဝမသိဘူးဆိုတော့အမှန်ရုပ်ဆိုးကြည့်တံပိဋကတာနေရာတရားကိုဘုရားသခင်ကရုဏာကြီးတော်ကောင်းဘုရားဣတိကံနာကတော်ကောင်းသိတယ်မှုမရှိလို့ရှင်းတယ်မသိကောင်းတာလို့သိနေလိမ့်မယ်မှတ်ပါပါသိကောင်းတာကိုလုံးဝကြောင်ပွန်းနေမယ်မှတ်ထားကြတာမှာဘာလို့ဆိုးတဲ့တရားလဲဆိုတော့ပေါ်ကြ သိကောင်းတာကြသိကောင်းတာကြသိကောင်းတာကြသံဃာဒါကြီးအခုသင်္ကေတရပြောကြပါလို့ဆိုလို့ဖြင့်ဘုမင်္ဂါတွေဆောင်တဲ့ပိုက်ကုန်တွေပါလေငါမမိမရောအနိုင်တဲ့ခဲတွေပါလေဆွဲပြီးပါလာပိုက်တွေပါလေထိုးကြတယ်ဒီညာတွေကသတော်မလေးမသိကောင်းတာသိတာ တော်ပါကြာအဲ့ဒါဘာဆိုကြပါဘုရားဘုရားအဝိဇ္ဇာအခုနားနေမှာဖြစ်နေတဲ့အတွမိတ်တွေသတ္တဝါတွေတရားစီကြောင်းမို့သူတို့ဓာတ်တွေခန်းနိုင်တယ်ဆိုတဲ့အစားလဲမလုတ်ကောင်းတာမသိကောင်းတာသိတယ်မှန်ပါအဲ့ဒါဘာဆိုကြဘုရားအဲ့ဒါအဝိဇ္ဇာဒကာဓမ္မတို့သူကြည့်ပွားလာတယ်ဆိုတာမောင်းနိုင်တို့ကုသလာတို့သူပြောဖို့မလိုတော့မှန်ပါ ဘာသာနာဆုတ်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 ကြွားနေလေခင်ဗျားတို့ဖြစ်တော့လောရကဆက်နေလေဆိုတာသဘောကျကြပါဘုရားအဝိဇ္ဇာရင်းတော်ပြချက်မြက်ချက်မြက်လာတာလေလို့သိသိချာချာမှတ်ပါပါဘုရားအင်းဒါကမနိုင်ငံကားတွေကျေသူကြတော့ဉာဏ်ကောင်းတယ်လို့ဒီလိုမြည်ရကြတယ်မောင်နေကနော်မသိကောင်းတာသိတာဘာခေါ်ကြဘုရားအဲဒီက လူတက်ကြောင်းကိုဘယ်လောက်ပြန်ဖြစ်တယ်နဲ့သူတို့သိပါရဲ့မသိပါဘူးဘုရားရေအတန်းကြီးပန်းပြီးကြလာကောင်းနေနေဘုန်းလေးခွဲရလို့ရှင်ဖြင့်ညီတို့မကြောင်ကုန်သေးနေတယ်ဆိုတော့ညာသုံးမပြသွားပါဘူးသာသနာနောက်ထုတ်တယ်ဆိုတဲ့အကြောင်းကိုလည်းခင်ဗျားတို့အခုအမြင်တရားပြမသိကောင်းတာသိတယ်ဝိဇ္ဇာချက်မြက်လာတယ်ဆိုတာပဲသိကြပြီတော့ ဟုတ်ကြပါဘူးမသိကောင်းတာသိတာပါခေါ်ကြဘူးသိကောင်းတာမသိတာသိကောင်းတာမသိတာကတော့ဖြင့်သစ္စာကြည့်ကနေခံရောက်ပါဘူးသစ္စာကြတော့ဒီမှာကြောင်းမောင်းတို့တွေကကြားကြတွေ့ကြသေးတာကိုကိုယ်ဆုံးမရပါဘူးသူ့နေရာမှာကိုယ်ဆုံးမရှိနေမှာချင်းမလားချင်းပါဘူးမချင်တော့ကွဲကုန်နေပါဘူးအဲ့ဒါအမှန်ကန်ကောင်းကြမ်းတဲ့ဒီကံလာကိုသူမြတ်သူမြတ်ရဲ့မရမှာနော် သိကောင်းတာကျတော့သိရသေးတယ်။အနောက်နိုင်ငံတွေကနေပါဆိုတော့အခုအပြန်ရှင်လုပ်နေတာတွေဒီမသိကောင်းတာသိဖို့ကြိုးစားနေကြတာ။မှန်ပါဘူး။သဘောပါကြ။အဲဒါအဝိဇ္ဇာဒီကားလေးဆက်လို့ရှိရင်ပြင်းယနေ့ပြောတဲ့အရေးကမသိကောင်းတာသိတာဝိဇ္ဇာသိကောင်းတာမသိတာလေ။ဝိဇ္ဇာ။ဩဝိဇ္ဇာသိစွမ်းရဲ့တတိသက်ပါလားဆိုတော့ဒီလိုကြကြခင်ဗျားတို့မှတ်ကြတော့အတူကောင်းတာမှန်းနဲ့ပြောလို့ရှိ မိစ္ဆာညာလို့မှတ်လိုက်တာပါဘယ်လိုမှတ်ကြမလဲမိစ္ဆာညာလို့ခွင့်ရတဲ့ဓမ္မတွေကမှတ်ထားလိုက်တော့အခုကြောက်ကြတာလေအင်းမျိုးခုံခုံရောင်ကြဝေကြတရားကတွေဝင်ပြီးဒီကရကဒီလိုမဟုတ်ဘူးမြန်မာလည်းလုံးကြိုင်ကြရတယ်ရှိသေးတာပေါ့မောင်နှမ်းရနော်
Mình lại chân là rất cho mày là chuyện về đó thì một số giáo hội và chị em
bỏ ra và lập chất trẻ con để trở lại khỏe được thì cái này đó bà mà đi nó có xe mà nó dâu là ra mà ô tên này kia bà là đó bạn vì vô hình này bất cứ phụ duy nà vô hình này bất cứ phụ duy thì gà lưu sẽ lấy chuyện chứ bà mà mẹ đi vô mâu số thông là mâu số đi vô đó bất cứ phải tham gia để cho con nó cứu chỉ đủ ở với giả ông tâm này mà là sai ông đi con này để về tôi đi làm mai phụ duy thì tất cả là tất cả là cho con nhà mà đã đi lâu thì tất cả là khăn ăn ngáo vào đi rồi còn nhiều mi à là tất cả là việc này mà con này nhiều con này nhiều ở đây là gì mà nói gì à tôi trong một khăn này ya rồi ya lấy ra gì à là mi đi ra vậy thế là làm mà với giờ đi rồi ông nhà mà là xe ông chỉ cần xe có mà là một số đồng bào thì cho con em mà mi mi ông xe ông là cái đó là với giờ sinh nhật đi đi cho con em mà cứ đưa tiền mai để phụ giúp cái mà mi vui rồi xong ngang cứ đỡ lâu mà qua cứ đóng mà qua bông bò thì sợ đó cho con nó cứ để mi cho nó mi cái gì mi là gì xong mà cái anh ấy đi bỏ là cái gì anh ấy cái gì đó cứ cho con nó mi như thế anh ấy cũng mong này à thế này là gì nó mi ở đây này nghe thì em nói là cái anh công chuyện đi ra ngoài này bây giờ đi về ra ngoài nhà bây giờ nó tại vì cái em nói u thế bây giờ đi vào ông cũng mà là xe em chỉ cần xe công mà là được xử lý chuyện này mà lỡ hút thuốc thế thì ông xe anh ta làm sao đi mấy thằng ta này chưa quen phụ sự là bốn nhà bị tiền khai ra này ở bốn nhà bị tiền khai ra rồi đi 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 anh ấy không thay thằng đó là bố đi xem mấy cái là bốn nhà bị tiền mà đi cả bốn nhà bị tiền khai ra ở bốn nhà bị tiền khai ra lâu rồi mấy cuộc sống mà lâu lâu cái khai ra là khai ra bố mà bố bố em đi mấy cái tiền đó vẫn là sự giả lạ tôi vô cả tiền đó sự là sự giả tiền xin xin lên lên mấy phân dự cái là mà thì khó bà đi mà lúc con này cứ đồ nè mà đang con này sự sự là cái chuyện đó phải vô chọn tức là mình đi thế giờ thế giờ đi cứ chờ nó lúc đấy cứ đồ nhiều sự là cũng nhà đi thì hà là con số này đúng không vậy ở đây cứ đồ nhiều người sự đi mua bà vũ cô công đi công chân yên khăn giá thì này cứ đồ nhiều mua số trồng cây là cho quân tây bên trồng cây là cho quân là mất đi rồi chính nhà là à lần này mà cứ lề lề về bây giờ mình để về ô tôi thì cái rồi thành cái cứ về thế này giờ mình vào lên rồi đâu đi lại cho mà anh nghe vậy thì bỏ này ra cái cứ đồ ăn được cho quân toàn là ta đi rồi lần này thì sao mà không đi cứ đồ cứ về khăn về mà là vậy là đi xuống đóng gì đi cứ đồ cứ về xuống đóng gì đi thế nào đây cái nào đây mình mới không mua cái bên này đâu cả đấy chứ ô là cô xuống đóng gì đó rồi xe không đi cái nào khó mà khó đấy vừa khó đấy mà này ra vào chứ ra vào đi mà còn anh chưa ra vào chưa rồi vào đi nhà đấy ha cái đấy nhà nào đây đi ông đấy sao chỉ gì này cái làm ăn được tiền này ha ô bà cho bà đi mua nó về cái cho con em mà cho con mình này rồi cho con nào thế này mà bao giờ là cho con gái yêu lê lê chỉ ra mà na ra lê lê về yêu nhà tiền nhà qua đi mà được bao nhiêu nè hả tiêu tiền này là mà tiêu tiền này của chế độ cái sự đóng tiền hàng của mà tiêu tiền hàng của lúc phải là sự đóng tiền cái sự là của sao mà dễ mỉm là ông nhà bị tiền ra là bị cái là áp ông nhà bị tiền ra này sự đóng lại cái ra là tiêu phụ tiêu phụ ba đi ba của bên nào về đi chú đi xí đi nó chia ra rồi là, ê, cha bự quá, nhân dân ai già này đi cho con nó cứ về mà nhá, đi bốc cổ mi à vào lên nó sửa, ông thằng mà này thì cái với cha ra, bà má mất đi ông, cha ông đi cứ từ từ mai đi khó là đi thì cả là bốn nhà bên cạnh đấy cứ cho con nó quen, à bốn nhà bên cạnh đấy cứ cho con nó quen luôn, cô cô ra đi cho con thì cứ cái là mà đi cả, à công chuyện đi thì cả là lúc về thì cứ được cái khả năng ngã vào thì mới xài gì được chứ. Chết bà đi. Chết đi hư là. Chết bà. Chết nhau lắm. Anh ngã bà thì mấy cái xa xa ra dễ mì dạ. Thế là cái ra mà đi. Công công như thế đi kê lấy bà đi. Ô đi cái ra mà đi. Cũng tụi nó lúc chạy xa ra bà đi. Mà lúc chạy xa ra cho con nhà mì dạ. Thế này xa ra bà. Mà lúc chạy xa cho con nhà mì dạ. Mì dạ mì dạ. Cô khẳng là gì. Cô bè lông như thế. Thế là xa ra bà.
ที่ตัวใหญ่นอกสุดเลยเนี่ยที่บุรีนี่เรียนรู้ก็เนี่ยที่ไม่รู้ก็สู้รู้ก็ตะโกรู้ก็เรียนรู้กินเรียนรู้ก็เนี่ยโอ้ดูแบบเราใช้คำมาแล้วเว้ยจุดตรงนี้เราไม่จำนาเช่นนี้ก็เว้ยที่เจ้าคนจำแบบกูก็สมองล่วงอยู่หนึ่งเดียวไม่ยังไงก็เจ้าก็ไม่เงี้ยเลยโอ้โหที่มันน่าไม่น่าดีเลยมุ่งสู้กันทุกตัวไม่น่าใช้ยังไงเลยอีกอย่าง ทุกตัวไม่มาก็ใช้ยังไงเลยที่เจ้าคนกูเรียนกูรู้เรื่องไม่นี่จ้ากูสมองจะใช้อะไรก็ยังมาแล้วนี่เรื่องเบลากูเข้าใจว่าตัวบ้าจ้าแต่เลี้ยงสัวว่าสุดท้ายแกเรามาเรียนเนี่ยเส้นทางมันโอ้กูคนเดียวแกเรามาดีที่ยังมึงกำลังหัวยาจังจ้าเลยปุ่งยาวิ่งถึงอะไรเจ้ากูเงินลูกกันทุกตัวที่ยังมึงกำลังหัวยาจังมันยันเอาเลยอาบุญยาวิ่งถึงอะไรเจ้าไปเลยสุดที่ได้กูสมอง ขันยังไม่ใช่มาเป็นลูกต่อขันยังไม่ใช่เนี่ยเจ้าของเปลี่ยนแปลงก็ยังไม่ได้ละเป็นสามีจ้าเออขันยังรู้จักกูรู้เสียก็ไม่มาลงจุ่มจุ่มมาที่เจ้าของมันนั่งมาที่เสียกูบอกที่ทำไมมาเช้าเนี่ยไม่อยากกูบอกที่กูขันมาเจ้าเนี่ยจะบ้ามาเจ้าเนี่ยเอ้ยเช่นเช่นที่เด็กกูช่วยเนี่ยเราไม่ใช่เราบอกอะไรที่เราไปที่ทำไมมา ใช่ครับที่เจ้าคนที่ยาวที่กูรู้จักมันนี่ที่มันชื่อว่าความเชื่อใจได้ละคุณสมองที่รู้อยู่มันเองเลยนะคุณสังเกตมองเห็นมีคุณเจ๊จีจังมาเรียนมาเรียนเจ๊จีจังมาเรียนเรื่องละพระเจ้ามึงสุดเจ้ามึงต้องยึดติดกับขมยาด้วยคงจะไม่เปล่าเปล่าลงในเรื่องเอ็มนามนาวุ้นโอ้ใช่เลยบาปีเดียวเลยเจ้ามา เมียเสียละมาเสียละไม่หนูการกองจะกองไม่หนูโมกุมอยู่ลูกหลานเสียใจไอ้ที่ว่าเราไปบีมาเป็นมันยากุสมุทรเอ้ยการเมียเขาเลยยากุกุสมุทรเขาเมียเดือดสาบเขาเลยยามาผูกเลยแล้วก็จะเอ้ยแล้วเขาดีอะไรสุดท้ายเมื่อเด็กนะเสียดีอะไรไม่ทุนเนี่ยอู้สรุปว่ายากุอันนั้นก็เดือดสาบว่ายากุที่ทุกคนเดือดสาบมาเลยเจ็บเลยยามยามยามอันนั้นมาเปลี่ยนดีเลยกุกุมาเปลี่ยน แม่ไม่ดีอะไรสิฉันไม่ได้สุญญ์เราจู่นานนี่ก็จะเปลี่ยนไปแล้วว่าจะเวลาพวกเราเปลี่ยนกันอาเจ้าแม่พวกเราเป็นนายกเจ้าตัวตุ้มยาเราเป็นแม่ดีอะไรก็ว่าเปลี่ยนเรื่องชอบไปที่ไหนจะกูดีใจแล้วมึงกูไม่มีอะไรสิฉันไม่ได้สุญญ์เราต้องมานายกบ้านกูสมองแต่เป็นตุ้มยาเราลังส่งตัวว่าพวกข้าหน้าดีอะไรเปล่า เดี๋ยวแม่ก็ไปเชิญญาติมาดูเจ้าเวรมีนี่แล้วจะยิ่งดูว่าการบ่งเนี่ยเบี้ยวนี่ยังเนี่ยเชื่อมั้ยล่ะเชื่อมั้ยถึงยาวยาวมาแล้วกูมีนี่แล้วก็ดีใจแล้วว่าเชิญญาติมาเชิญญาติมาได้ดีใจเบี้ยวนี่เลยเชิญญาติมาขมยาลูกได้แล้วหัวเรียนเนี่ยกูอาจจะชินนั่นมาสู้จ้าเวรเนี่ยมีมันกูมาดีกับเบี้ยวนี่ละคือสมัยที่ว่าเรื่องยังมีเนี่ยดูเรื่องยังมาเชื่อลูกเรื่องว่าเจ้าอยู่สมัยเนี่ย อาจารย์เนี่ยเนี่ยทนายเจ้าซึ่งอันนั้นเจ้าคนก็จะชอบว่าเนื้อเดิมเนี่ยเลยเจ้าเดิมเนี่ยหลักก็เจ้าเองฮะตุยยุ่งตามที่กาลล่ะเลยอยากกินหนึ่งเดียวฮะการกงอะไรนู่นไม่สมองกูต้องบอกว่าอะไรดีแค่ตัวการกงหรือผู้การกงเนี่ยป้าเนี่ยเองไม่สั่งนะพ่อป้ากูมาป้ากูต้องเดือดเดือดชอบ ป้าเจ้าป้าเจ้าลองสิลูกเจ้าคนนั้นกูดูแกเรามาดิทำไมมาแกยังมาอุ้ยจ้าทำไมมาแกยังมาเจ้าคนนั้นกูเรียนมีที่มีที่ยามอะไรเลยต้องมีที่มองเนี่ยมาเตือนเตือนเตือนเจ้าหน้าที่เรื่องการกงได้รู้ไม่สนใจเลยเรื่องเช่นที่ที่อะไรก็เรื่องนั้นสิจ้าคุณบ้าบ้าบ้าคุณกูการกงเนี่ยป้าเจ้ามาป้าบ้าบ้าเรื่องอะไรกันเนี่ยเรื่องเช่นไม่รู้เรื่องอะไร ใครอะไรไหมคุณสมบัติยามอะไรเล็กๆมาเป็นเพื่อนชิงดงลงมาช่วยเนี่ยไม่มีอะไรพวกกูอะไรตู้เห็นเราได้ใช่ไหมไม่เป็นไรเพราะนั่นสุดยอดเห็นเราได้จริงว่าทำว่าแกเนี่ยร่างกายอะไรกูก็เป็นมันมาพิจารณาอะไรใครจะรู้ว่าเห็นเราได้ใช่ไหมที่เขาไม่ชิงเยอะไปเยอะนี่ด่าไปสิโดนด่าไปนี่เป็นภาษีเด็กที่มาเลยแกรู้ไหมความกังวลที่เรามาบ่าวรู้เลยทุ่มเทจิตใจ เดี๋ยวนะกูกำลังจะเรียนอะไรแล้วจ้ะว่ามาเรียนเนี่ยเดี๋ยวมันน่ะมันเลิกได้กูพรานาธาตุจะมาว่าท่านเดี๋ยวมันน่ะลงมา
cô ta mày đâu phải chưa được mà thì em vẫn làm một lần đấy cô cô chứ thì em vẫn làm một số gì cả rồi chứ lối chỉ để chỉ mà đúng chưa cô phải mà một cái này này cứ đi xem tao vào cô chứ xem rồi nhận ra cái gì cả là tao chưa biết cái gì cả là đi bộ về không cả bỏ ra rồi là lâu số ra rồi thì này giàu này rồi số ra rồi là mà đi xin nhà ô ra đây thằng nhà rồi cô cả rồi này tại cái đó lên nè, tinh nghệ suy lên nè, biểu hiện ra, vật chất nè mà, tham ái yêu lên là sao đấy cả, vật thì tinh nghệ nè biểu hiện ra là tinh, mama, du, tinh nghệ mày học tinh nghệ nó, ba ba đấy, đi chơi mà biểu hiện ra, sáng giờ mày biểu hiện ra là sáng sớm nè, ra đây, chú bé ra đây, tôi gọi, du chơi nè thì mà đặc biệt là quay về xử lý chuyện, đúng không? Đúng rồi. Đấy rồi, cô biểu này là biểu lý này, cô nhận được xem biểu này cái này là mà cô chụp lên này, cô đặt cô đặt cô cả, cô mì cô ya cô tình cô suy lên này, biểu gì cả là này là hồ phân này, cho nên là hình như người chú là đấy, vất vả hồ vất vả này là sao đấy cả, vất vả biểu xử lý chuyện, sáng giờ về là cô cho mình đoán này. Đoán này. Ta là làm mấy điều mình thân được tự giác, mấy điều mình nhà mà là ra chi đi, khi mà ra ra này mình là suy nghĩ mình là biểu hiện để giải được cái vấn đề này mà vấn đề biểu biểu cái là mấy điều mình như thế mà là sao mà, bây giờ chúng ta là vấn đề này, còn nhà đi thì nhà ra, còn nhà đi thì nhà ra, nó mà không được cái cuộc sống, được thế, đi đi ra mình đi ra, khi nhà đi thì người biểu hiện như vậy đấy, làm gì được rồi khai như thế. Họ bị đi ra trong khoa học viện, đang là viện giả bản. Giang Mỹ vừa được khai nhận về được cũng được, cái này là mà đông mu là. Đây là cô Mỹ để bảo viện giả. Càng ngày thì bên này mà càng ngày được nhiều người đi. Mà nhiều người nó càng ngày càng ngày tham gia lại càng nhiều người, bắt đầu lại càng ngày càng ngày nó nhiều người tham gia lại càng bắt đầu lại càng ngày nó nhiều người. Thế mà là càng ngày là bảo nhiều người tham gia, mà bên này không tham gia. Đúng rồi, bọn tiệm mà mình đi về anh chị thì mất bao nhiêu, đang là phan thải. Bọn nhà đi thì nhà này là cứ đồ về là phan thải. Vô đâu nào được cái này cứ đồ phan thải là cứ đồ về sửa đi cho ra. Thế cho mình có bao bài. Vô đâu nào đi lấy cái cứ đồ bài đó. Đi đi tiệm mà đi, đúng rồi bọn tiệm mà không ăn gì. Ở bên chăn dê này bao nhiêu? Chăn dê này, con này vô được bao nhiêu thì sửa đi về rồi xem. Đây là cái, cái làm mà đi chơi. Thầm nhà đồ, phụ nhị cụ khó là chẳng thể dạy lên lúc nhà mấy ai ấy. Thầy chí khai khó sửa ra chuyện, không thể chạy chạy. Nhưng mà đôi chuyện, cô chế nề lên này, cô này, cô xe rma, ốc đánh giá dạy xe rma rì này, ốc đánh giá dạy sao thì chi mẹ sửa ra chuyện chuyện. Thầy khai rma rì ạ, tổ dì đi. Ám mà đi, vô chẳng nên tổ dì rì bí ổ dì cơ sông. Ám mà đi, bánh bí ổ rà bà rì. Cô bó rì bí ổ mì dì rà. Mà đi ông đi cũng tốt rồi đi ra đây thôi. Nếu mà vợ chồng nào vợ chồng cho ông đi ra đây, sau đó chuyện xin ưu ái lên nhắm vào đồ đây là. Xin nhờ. Thì xa kia rồi, ồ, áp dụng rồi, phải rồi, vâng nàng, thì cứ tương lên ai ra đây, chứ được gì mấy cái đó. Áp dụng nhà thì chẳng hạ ra đây, chú chào mấy ạ. Cứ tôi ra đây, phải rồi, nhà chú lên mà đi, cứ tôi kêu lại đây, chứ này, chứ được gì, tư vô mình không vậy sao đó, mà nó nằm lên lại, giáo dụng bởi lúc gió. Mà mà. Dạ dạ. Ờ mình nghĩ cái số này chẳng hạn thì cái mà rồi mà tôi chạy. Chạy mà. Chạy mà. Ờ là chúng mày nghe chạy, xin xa hóa ông sửa là của chạy phương nhạc dưới gửi cả đấy. Mà mà. Bởi vì vậy là. Chúng mày chạy nói chạy ngay chạy nói lên dưới người ta là lúc là lúc dưới người ta là số này bây giờ của chị đi chung mà. Mà mà. Thì không mà. Mà mà. Rốt bà hay là. À, lần này mà lần này sẽ thay vì đi đi xa xa tất cả vì ông bị ông này là thấy về lúc xin xin lên em phát lịch tâm. Thì tất cả mà bị đi đi bố cố vào đó xin, thì cái này mà rủ à bị ông này ra vậy. Ê, ta nè bị ông này đúng nè, bị ông này đúng nè, bị ông này. Thế nên chẳng giả vì đi cả là người ta mưu mưu phong bố. Mà đi mà phong mê thì khả ra, mì vi đá là bên, ta là mì vi đá, mì là mì vi đá, mì là mì vi đi, vô chẳng chứng mấy đồng yêu bảo bụng. Giờ thế là, thế nên mà chúng thế lúc, giờ thế kia bụi bên nhà rồi, xuống nhà rồi, chăm nhà rồi, chứ không thì sao vậy. Thế nên chúng mình làm ý ác ổng đó, à ba chú lưu lì, lăn chân ní lì lì lạc mà bà bè. Mà là rưu lạc là, bố cài chứ à. Ê là lúc,
khám nhà rồi chết đi, chết gì cả chứ? Đi về xử lý mong nên xử lý à? Bỏ ra. Đã tăng huy cái giang hồ này là được rồi. Thứ gì cả tăng huy cái hậu quả, chết xem được chưa? Tu vào thì tăng huy cái giờ này là chết xem được rồi. Tăng huy cái thì vào khám nhà rồi, nã giang chốc. Đó bỏ ra. Rồi nã giang rồi, tu giang chốc cả một cung. Thế cái mi người gì mà nó gửi khai ra bây giờ này? Với mi vậy nào? Thế cái gì anh ta nói đâu? Mình đưa gửi khai ra, xin mấy người nói đây quá. Đã vô ra, bà ấy khóc đàn hốc bảo vụ. Thế bố bà ấy vậy nào? Thế ra cháu, thế ra mà rồi, chúng mày chẳng nhìn, xin ra bà ông sử dụng lúc mà mấy bà nè. Bên này nhắc mà bà đấy. Bà chứa lời, vô bình dung mà sử dụng. Thế xong rồi? ဘယ်နဲ့ဘယ်နဲ့ပြောခဲ့တယ်ဟင်းမင်းနဲ့ကျိုးလာတာကြီးကိုသူဝအောင်ကျွေးတာလားသူသမောင်ရသားတို့အောင်ကျွေးတာလားသားတို့ကသူသမောင်လို့ရေကျပန်းမပန်းအဲ့ဒါနဲ့ပြောနေမှာဆိုတော့အသားတို့အောင်လို့ကျွေးတာတခါကျွေးလားသူသမောင်ဟုတ်ပါဘူးသမောင်လို့ကျွေးတာမှတပါးဘာမှမြင်ပြလို့သိဘောကြဒီမှာလည်းတကယ်တမ်းမှာသူခင်ဗျားတို့တကယ်ဖြစ်စင်ကားဖြင့်မလွတ်လိုက်ကြစေချင်းဟာ အချင်းသားလေးပါတော့ဒါဒီကြောက်ဝင်းပြမပြတ်ကြောက်ဘူးဘယ်မှာရှိသေးရမရှိတော့ဘူးဘုဇောမောင်ရှိသေးလားရှိပါဘူးရှင်းမလားအဲ့တော့အလင်းမရလို့ရှင်းရင်ဘယ်နည်းနဲ့မှဇာတော်မတော်ကအကူကြီးတာမပေးတော့ပါဘူးဆိုလို့ရှင်ပဲဒီချမ်းရဲ့မွေးဒီချမ်းရဲ့ဒီပိဒကာရာဒီပြုတ်လဲအောင်အသက်ပြောင်းဖြစ်ပြန်ပါမှမရှိဘူးရှိသေးရလားရှိပါဘူးဘောင်းလုံးတော်ပါကြလား အဲ့ဒါကြောင့်ခင်ဗျားတို့ကသာသနာ့ကိစ္စသတိစိတ်ရည်အရင်သာကိုယ်ပြမရည်တော့ယင်မသာဘူးဆိုတော့တေခက်ပါလားမှန်ပါဗျာရတယ်မပြောရဲကိုသာသနာ့ပါဗျာဒါရင်ယင်မကောင်းတဲ့သမီးတွေယင်မကောင်းတဲ့သူတို့လူလာမြောက်သေးလို့ကိုယ်ကပြန်ဈေးနေရှောင်းနေတာသူတို့လူလာမြောက်သားရည်ကြီးကိုလို့အောင်ရုံးမဲ့ဆိုတဲ့သွားတော့ပါရလားပါဒါလည်းယူလာတော့အားရရခြင်းအတော်ခဲရင်တဲ့ပုံကိုယ်တွေပဲလို့ဆိုရဲကူးလားမှန်ပါ
မိနေတာတော့ပြောပြောခိုင်းနေလို့ပြောရသေးတယ်။ဒါကဓမ္မတို့မရဏာနေမုတ်ဆိုးတံတဲ့ဗျာမရဏမုတ်ဆိုးတံတဲ့ကြော်ခွင့်မိပြီးသားတော့မိသေးဘူးလား။အဲ့ဒီမိပြီးသားဟာဖြင့်လို့ရတဲ့ကြောင့်ကြံမှုအချိန်တောင်သမေမဤစွန့်ရည်သက်ရအဝိဇ္ဇာဤစွန့်ရည်သက်ရဒီပေါ်မှာသွားမယ်လို့ပြောပြောနေလိုက်စမ်းกว่าပြောပြောနေသေးခဲ့လားလေမလာဘူးလားဟုတ်ပါဘူးဓမ္မတို့ဘယ်လောက်ကြည့်အောင်ဆိုရတဲ့စကားလဲဆိုတာကိုသုံးအောင်ကြွေးမှဆိုရနော်ဟုတ်ပါဘူးရှင်းကြလားဟုတ်ပါဘူးအဲ့တော့အာရုံဓမ္မရင်းမြတ်ရှင်မညာကမတော်ဘူးဒီကြီးမရှိလို့သေးသေးချာချာပြောနေပါလေလို့မှတ်ပါဟုတ်ပါဘူးတောင်ဝေကလားဖြစ်စင်ကြိုက်ဖြစ်စင်ပါဘူးပြန်မလားပြန်ပါဗံဝေကလားကိုယ့်ဖြစ်စဉ်လိုက်လားကိုယ့်ဖြစ်စဉ်လိုက်ပါဩအခုဘယ်ထဲရောက်ပြီကြားတယ်ဆိုတော့ကြောက်ခွင်းနဲ့မိပြီးသားဖြစ်ပလားဖြစ်ပါဘူးဒါဖြင့်ဒုံနှုတ်ကံလို့ကလွတ်သေးရလားဖြစ်ပါဘူးအမှန်အမှန်ကြီးရဲ့ကျိုးတော်ပုံညာဖြစ်ကံကကုသိုလ်ကျိုးဆိုတာကိုဆုံးအောင်ပြေလို့မဆုံးအောင်ဘူးရှိခါတာပုံညာဖြစ်ကံကရလို့ဆိုထားတာကိုအပေါ်မှာလည်းငါရဲဆူတောင်းကလည်းမပြေနိုင်အောင်ကိုမြဲထားတာလေ။မြဲဘူးလားမဟုတ်ဘူး။မြဲပါဘူး။ဒါဖြင့်ခန္ဓာမဟုတ်သုတိဥပ္ပေပင်ကရာမရဏပင်မင်းကဖြင့်ဓမ္မတို့အချာချက်သလားအသာယူဖိုင်းအောင်ပဲလား။သာယူဖိုင်းအောင်ပဲ။ဇံလိုက်ပဲနော်။သာယူဖိုင်းအောင်ပဲ။အသာယူဖိုင်းအောင်ပဲဆိုတာနောက်ပါဓမ္မတို့ရေးပြီလား။ဒါကြောင့်ခင်ဗျားတို့သိတဲ့ခန္ဓာသွားကြည့်စမ်းပါ။အိမ်မော်ကအိမ်မှာမပြောရဲဆိုရင်တရားဓမ္မတွေကျုပ်ပြန်ဒီငါပြောရတဲ့ရင်ဒီမဲ့ရင်ဆိုလေတော့ကျုပ်ပြေးပါတော့မယ်ဆိုရသလားဒီမောကပဲဆန်းပြလိုက်ရသလားဆိုတာချက်ခတ်ပါဘုရားဘုရားဘုရားဘယ်ပြေးနိုင်လဲပုံညာပြီးကျင်တာကနဲ့အဘုံညာပြီးကျင်တာကကြော်ကွန်တော့ဆိုရဲဆိုတာပေါ်လားပေါ်ပါဘူးရှင်းကြရင်တော့ဒါအလဲမရသေးသေးကာလပါလို့ဒီသမေမကဖြာရောင်းဒီကြော်ကွန်တစ်ခုစီတိုးပြီဒီမဟုတ်သောရာမရဏမဟုတ်သောအသက်သာဒါနောက်ကလည်းဒီတိုင်းရှေ့လည်းကအငမ်းမရသေးဒီတိုင်းတော့မတော်ဘူးလည်းတော့ရှင်းကြရလားတတိယတော့ဘယ်တော့ညာဗျာကံကောင်းအကြောင်းသိမ့်ပါမလဲဥပ္ပဒိကံကိုဆဲမနေတဲ့ကံကောင်းအကြောင်းသိမ့်ကိုဆဲမနေတဲ့ညာကောင်းအကြောင်းနဲ့ဆိုရင်ဖြင့်လက်ပေါက်ရှိတယ်သဘောကျလားကံကောင်းအကြောင်းနဲ့ဆိုတော့
ဝတ်ပေါက်မရှိဘူးဆိုတာဒီကားလို့ဆိုလို့ချင်းကိုဆုံးမရင်းပြီဒါရရင်ညံကောင်းရင်ရောက်မှာဗျတန်ကောင်းရင်မိမယ်ဆိုတဲ့အိဗယ်ကိုကျင်းနေလားသိပါဘူးဒီဆရာပြောပါဘူးဒီကဓမ္မတရားနဲ့ကောမပါဘူးအမှန်ပြောတဲ့သစ္စာမျိုးအမှန်ပြောနေရတယ်ဆိုတာမှတ်လိုက်ပါမှန်ပါသဘောပါကြပါဒါရရင်ကတော့ဒီဟာအမှန်ကြီးပြနေတယ်ဆိုတာပဲရှိနေတယ်ဒါဖြင့်ဒီကဓမ္မတော့မနေ့ကတရားပဲကြားမိကြလားမှတ်ကြပါတဲ့အမောင်ကငါစဉ်လို့မနေ့ကပြောဘူးပြောပါဘူးအမောင်ကဒီကတိဝိဇ္ဇာနှဲ့ဝိဇ္ဇာသုံးဝိဇ္ဇာလေးဝိဇ္ဇာငါးဝိဇ္ဇာအမောင်ငါးစဉ်ပဲဝိဇ္ဇာကလည်းဖြစ်ပါလေအာသေဒီကဓမ္မတော့ဝိဇ္ဇာသမယာတို့တမျိုးနဲ့မှတ်နေတဲ့ကိုယ်စုံမောင်တို့ကဘယ်နှမျိုးပါလေအာသေကျင့်နံပါတ်ကသင်္နာမဝိဇ္ဇာမှောင်တတ်တာ။ဇာမရဏသင်္နာမဆိုတဲ့ဝိဇ္ဇာမှောင်တတ်တာ။ဒါဓမ္မတွေ။ကံကံဤသို့တော့မယုံကြည်နိုင်တဲ့မယုံကံကံဤသို့တော့မသိတဲ့ဉာဏ်ကိုဖုံးတာ။သင်္နာမဝိဇ္ဇာကကမ္မတရားဉာဏ်ဖုံးတာ။သိမလား?သိပါဘူး။သင်္နာမဝိဇ္ဇာကကမ္မတရားဉာဏ်ဖုံးတာ။ဘာလို့သို့?သို့ပါဘူး။သင်္နာမဝိဇ္ဇာကဘယ်ဉာဏ်ဖုံးပါလဲ?နိဗ္ဗာန်ပါဝိဇ္ဇာကဒကာဓမ္မတို့နာမရုပ်မသိအောင်နာမရူပပြိစေတဲ့ညာဖုံးတယ်။နိဗ္ဗာန်ပါဝိဇ္ဇာကနာမရူပပြိစေတဲ့ညာဖုံးတယ်။ဘုံနာမပါဝိဇ္ဇာကဒကာဓမ္မတို့ခမည်းတော်တို့နေတိုင်းပင်နေတယ်ပြိစ္ဆာသမုပ္ပါအကြောင်းကျိုးမသိအကြောင်းကျိုးသိမှညာဖုံးတယ်။ပြိစ္ဆာသမုပ္ပါဒီတော့အကြောင်းကျိုးမသိအောင်ဘုံဒါရညာသုံးနာမဝိဇ္ဇာဆိုတာမိုက်စမ်းပါမှန်ပါသုံးနာမဝိဇ္ဇာကပရိစ္ဆာသိမှုညာကိုဖုံးတာလေပရိစ္ဆာမျိုးကသိမှုညာကိုဖုံးတာသုံးနာမဝိဇ္ဇာကဘာဖုံးတာလဲပရိစ္ဆာမျိုးကဘောခန္ဓာကြီးကပရိစ္ဆာမျိုးကဘာလဲခဏခဏလဲနေတာကိုပြန်နှလုံးသွင်းသေးရလားဖုံးပါအဲ့ဒါဘယ်ဝိဇ္ဇာသတိပါလေသိမလားလေးနာမဝိဇ္ဇာကခန္ဓာထဲမှာဖြစ်လိုက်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 အနိစ္စလေးတွေဟာရှိတာရဲ့သားနဲ့အနိစ္စကိုရှာမရအောင်ဖုံးထားတဲ့ဝိဇ္ဇာကရှိသေးပါဘူး။လေးနာမဝိဇ္ဇာကလက္ခဏာတွေသုံးပါဖုံးထားပါဘူး။ရိမိကြလေးနာမဝိဇ္ဇာကလက္ခဏာတွေသုံးပါဖုံးထားပါဘူး။ဒါမှလည်းနားလည်းအောင်နဲ့ပြောကြပါကြဆိုတော့ဖြစ်ပြမသိအောင်ဖုံး။ဒါကြောင့်မချုပ်ဖြစ်ပြရှာမှု။ပါရတဲ့ကြာရမတို့သောမှာသစ္စာချမ်းသူပါပါဘိက္ခာရတင်္ဃာရဆိုတော့သာဘယ်ဘ ᱹ ရုလွတ်တော့ကိုဆုံးပါပါအဲ့ဒါချမ်းသူဦးတဲ့ပါပါသစ္စာနဲ့ပြတ်တိုင်းချမ်းသူဦးတဲ့ကျုပ်ဒီနေ့ဘာဖြစ်တယ်မသိဘူးမလာဘူးလားဘာဘာမှမသိဘူးကလေးနာမဝိဇ္ဇာသုံးနေတယ်ပါပါသိနေသလားလေးနာမဝိဇ္ဇာသုံးပါပါဒါဒီကံတရားပဲကံဃာရမတို့သစ္စာမှမတွေ့သေးရင်လေးနာမဝိဇ္ဇာဖုံးတယ်ဆိုတာသိကြပါလားသိပါပါသစ္စာအဆုံးဆိုတာနိဗ္ဗာန်လို့ဆရာဘုန်းကြီးကလည်းမဟုတ်ဘူးဟုတ်ပါဘူးအဲဒီသစ္စာအဆုံးဖြစ်တဲ့နိဗ္ဗာန်မတွေ့သေးလို့ရှိရင်လည်းငါးနာမဝိဇ္ဇာကဖုံးတယ်ဟုတ်ပါဘူးကဲဒကာဓမ္မတော့ဝိဇ္ဇာဘယ်နှချက်ပါလဲဟုတ်ပါဘူးဒါဖြင့်အလင်းငါးချက်ကိုအပေါင်းငါးချက်ကအုပ်နေတယ်ဆိုတာသိကြပါဘုရားဒါအကျေမောသေးပါဘူးဒကာဓမ္မတွေမမေယုံလေးနဲ့ကောင်းခြင်းပြတာပါကောင်းခြင်းမပြပါသေးတဲ့ဃာရမသဘောပါကြပါဘယ်ပါဠိတော်ကလာတော့မေးတာသုတ္တမိကပါဠိတော်ကလည်းလာတယ်ပရိသမိကမဲ့ပါဠိတော်ကလည်းလာတယ်မောင်နေပြောသဘောကြပါတို့တော့ဃာရမတွေနဲ့ဒီလိုစစ်စစ်နင်းနင်းကြားဘူးကိုစစ်စစ်နင်းနင်းခွာရဖို့ကိုသုံးအောင်ဟောမပြောမဆရာရှားတယ်နော်အမှန်တမ်းကလေးမှာလေဆိုတဲ့လေပဲတွေးကြည့်မှသိပါလိမ့်မယ်ပါပါဘုရားကသေးသေးဆိုင်ဆိုင်ငါတို့ဘုရားတနေ့တစ်ဆန့်တစ်ဆာမှသိရင်မရှိဘူးနော်ပါပါဒါနဲ့မနေ့ကဒကာဓမ္မတွေခွာပေးလိုက်တယ်ကံကံကျုပ်သိတဲ့ညံလေးတောင်မှဖုံးထားတဲ့ဥစ္စာလေတင့်နာမဝိဇ္ဇာကိုသုံးအောင်ရှိမရှိရှိပါဘူးအဲရှိလိုက်တာမှအဲ့ဒီကျန်တော့မာမေရင်တို့ကြတော့တန်ခိုင်ကျုပ်ယုံကြည်လားခါရဘုရားတို့မာမေတို့ယုံကြည်နေတယ်။ဒါဝိဒါဘုရားတို့ကတန်ခိုင်ကြီးပါလေပါပါအဲ့ဒါပြီးတဲ့ညာလေးကနေနေတော့ဘုရား gain ဒါဖြင့်အဲ့ဒီပြီးတဲ့ညာလေးတောင်ဖုံးထားတဲ့လူဥယျာဉ်နဲ့
သရိသန်နေမထည့်ပါနဲ့သရိသန်ဆရာတော်ဝိဇ္ဇာတုံးကြီးဖြစ်နေလို့ကိုယ်ဆောင်မအောင်ထုထည့်ပြောဖို့မလိုပါဘူး။ဒီလူရင်လို့ဖြစ်လာတာတောင်မှလူရည်နည်းနည်းလေးတော့ပဲဒါလေးခွာနိုင်တာကအာမေန်။ဖြစ်နာပါဝိဇ္ဇာလေးခွာနိုင်ကလူရည်ပြောပါလားပြောပါဘူး။ဒါဖုံးတယ်တဲ့လူရည်ကကိုယ်ဆောင်မအောင်နည်းတယ်ဘယ်မှာလဲဟုတ်လားအဲ့ဒါကြီးကြည့်တော့မှာဩပြဏ္ဏကဝိဇ္ဇာတော့မကွာလို့ရှင်းပြန်ပေါင်တယ်မွေးပေါင်တယ်နေပေါင်တယ်ပြီဆိုတော့မနေ့ကပြောတဲ့စကားမလွဲပါဘူးလွဲရတာပေါင်တယ်မှာမွေးတယ်ပေါင်တယ်ပဲပြီးတော့ကြဘွားကြီးကသစမလို့တခါတည်းလည်းရောက်ဖို့ပါတယ်မတော်တဲ့တောင်းထဲမှာအာဂရောင်မျိုးမျိုးရှိတယ်အန်စလုံးမျိုးမျိုးမျိုးရှိတယ်ကိုသမောင်ရင်ရှိပြီလားဟုတ်ပါဘူးဩဒါဆောင်တဲ့ဗျာချိန်ပြီးဒီကလာကျွေးနေတယ်မွေးနွားနေတယ်မွေးနေတဲ့ပုံကိုယ်တွေပရိဒနာနဲ့ခက်ကြက်ကြက်နဲ့ဆိုတော့ကိုသမောင်ဘယ်လိုဆိုလို့ခင်ဗျာမောင်မွေးကြီးကလည်းမောင်မွေးတော့ရှင်နေတယ်မောင်လေးပဲနေနေတယ်လို့ကိုသမောင်ဆိုရင်ဆိုရင်အာရမ္မဓမ္မတွေပေါ်လားပေါ်ပါဘူးဒီပထမအချက်ကိုကြွားရလားကြွားပါဘူးဒါဖြင့်ဒီဘောရဲမကွာနောက်လည်းနောက်ပြစ်တော့လည်းခွန်လေးပဲပိုးပါနောက်နေတော့မနောက်သေးတော့ပဲတော့အလင်းရမရပါဘူးဒီတဲ့ကိုကျိုးနေများတရားဓမ္မတွေရှိသေးရဲ့လားဒီတစ်ခါခင်ဗျားတို့လင်းရင်လင်းရပါတော့ဒီတစ်ခါမှမလင်းတော့ဘူးဆိုလို့ရှိရင်ဖြင့်ဘယ်သူမှပြန်နိုင်မယ်လို့တော့ပြန်မယူပါနဲ့မဟုတ်ပါဘူးငါတရားဓမ္မတွေမွေးတော့ဘယ်မှာမွေးတော့ရေးတယ်နေတော့ပြေးတော့ပြေးတော့ဘယ်ဘာနဲ့များပြေးသွားသေးတုံးလို့ပြေးလို့ရှင်ဘယ်ဖရာဘယ်ရန်တာအဲဘယ်ရဏဘယ်သီလနဲ့များပြေးသွားသေးတုံးတော်ရင်ဒိဋ္ဌံဒီရောဓမ္မတို့ဘယ်ရဏဘယ်သီလနဲ့ပြေးသွားသေးတုံးအဲ့ဒါဓမ္မဆက်တဲ့ဉာဏ်လေးတော့ပြေးသွားဘူးကိုယ်ဆောင်မောင်ဘယ်နဲ့ဆိုရမလို့ဆိုတာမလို့လည်းသူကပေါင်းလေမူမောင်လေးနေမောင်လေးကရင်းမိကြအဲ့ဒါခင်ဗျားတို့ကမသေးသေးတဲ့ပုဂ္ဂိုလ်များဒီသူဆရာကောင်းမောင်းနဲ့ကရုဏာမေတ္တာရှိတဲ့ပုဂ္ဂိုလ်နဲ့သို့ရသွန်နေပြီးတဲ့ပုဂ္ဂိုလ်နဲ့လာပြီးကြလာတွေ့လို့ကိုစောမောင်းပထမအရင်လေးရတယ်အမှန်တဘောကြရအောင်သို့တော့အမှောင်ကဘယ်နှချက်ကြံသေးလေးချက်ကြံတော့အဲ့ဒီလေးချက်နိဗ္ဗာန်အုပ်နိဗ္ဗာန်တော့မဲ့ညာတော့အုပ်နေတာကိုစမ်းလားမှန်ပါရှင်းမလားရှင်းပါဗျာကျန်တဲ့လေဒီဒီနေကုန်လေးငါ့ကိုအုပ်နေတယ်ဆိုတာသိကြကြရှင်းပါဗျာသဘောပါကြဒါဖြင့်ဘုန်းကြီးတို့အခုတရားနာလာကြတယ်ဗာရမတ်ကမ္မကရကညာဆိုတော့ဒါလည်းရှင်းပြကြအင်းဆုံးလေးပါလေလည်းမကြမ်းကြွချွေးကြအင်းကိုသမောင်ကြီးကမ္မတတညာလေးတွေလုံးကြတာမှန်ပါဗျာမင်းဘာတော့ဘာလဲဆိုတော့ထိုက်တယ်ဥပုပ်ကလေးစောင့်ကြရကွာသက်ရှိရာပြလိုက်ခြေစုပေါ့ကွာနောက်ဘုရားတို့ဒီဘုရားသက်ရှိရာနဲ့ဒီပြလိုက်ခြေစုပေါ့နောက်ဘုရားသက်ရှိရင်လည်းဒီတိရကအာဟုရရှိတယ်ဆိုတော့ခန္ဓာခန္ဓာဟုတ်ပြန်ဖဲ့မှန်ပါနောက်ဘုရားဆိုတော့ဘယ်ရောက်လဲခန္ဓာခန္ဓာပြန်ဖဲ့လိုက်တယ်ဆိုတော့ပုံညာရိတ္တဟာတတ်ပြီးလုတ်ကုန်တယ်ကျုပ်ကလည်းကမိနေတာလေမိဘူးလားမိပါဘူးအဲ့တော့အဲ့ဒီကကနောက်ဘုရားပါနေတဲ့ကိုယ်ကဓမ္မတို့တဲ့ဒီအဝိဇ္ဇာကြီးသွန်ရည်တက်ပြီးမကုန်သေးဘူးဆိုတာမှတ်လိုက်ပါပါဘာကြ။ကျောင်းနှစ်နံပါးကျန်တော့လေးခုသောအဝိဇ္ဇာတွေအုပ်ချွေရလွတ်တာမလွတ်သေးဘူး။အဲဒါကြောင့်ဒီနောက်ဘဝတွေနောက်ဘဝတွေပြောတာကိုစောင်းပါမှန်ပါရှင်းမလားအဲဒါကဓမ္မတို့လေးလေးစားစားနားထောင်ပြီးဒီကကဖြည်းဖြည်းဆွေးဆွေးနဲ့ဟောမှအားလုံးကဓမ္မတွေရတာနော်ဒါတက်ပြည့်ကြည့်ဟောတော်လို့ရှင်ဒါကဒါဘုန်းနဲ့ဒါဒါဘုန်းနဲ့ရှင်မောင်နှင်ကောင်းပြီတော့ပါပါသိပါမလားမသိပါဘူးမသိပါဘူးပြီးအလုတ်ကလည်းဒီဆက်မပါအောင်အလုတ်ကလည်းလုတ်လုတ်ပြီးဆဲရမှာလို့ဆုံးမလားပါပါအလုတ်စကားကအများကြီးပါပြီးဒီကလာနေတော့ဒကာဓမ္မတွေသူသူဆူဆူငါ့ဆောင်းရဲ့သူသူဟောမှဒီဆက်ကရှင်းနေမလို့ရှင်မောင်နှင်ရှင်းမရှင်းပါဘူးအေးဒါကြောင့်ဘုန်းကြီးဒကာဓမ္မတွေပြောရဒီတိကျမလားနဲ့နော်ဒီကခင်းတယ်ရဲ့ကိုကဒီကမိညာအဆိုင်မိညာအဆိုင်ပြောရမှာမိညာအဆိုင်အလုံးလုံးတင်လို့ကပြောရမှာဖြစ်နေတော့
ဒုနဲ့နိဗ္ဗာန်ဆိုင်အောင်ပြောလိုက်ပါတော့လားဘာလို့ဈေးဆွဲနေတယ်လို့သုံးမမေးခြင်းမေးလိုက်ပါမှန်ပါသင်များတို့ကြီးတွေကကျောင်းမမကုန်လို့ပြောပါမယ်။ရင်းမိလား။ကြီးကထူလိုက်ကြရဘယ်ဘွားဆယ်ရက်ကထလာတာဘယ်ခါကြလာမှဆက်ပြန်လည်းရင်မဆိုးဘူးတဲ့ကြီးတွေဥစ္စာပဲ။ဟုတ်ဘူးလား။ပေါ်ကြ။ပေါ်ပါ။ဒါကြောင့်သေချာနားထောင်ကြပါ။ဓမ္မတောတဉာဏ်မယုံနိုင်လို့ဘုရားလက်ထက်ကသုရိယွာပါတောရိယပုံနာဆိုတာမရှိလား။ရှိပါဘူး။ပြီးရင်ကုန်တယ်။ကြားလို့သူ့ရင်ဘွားကိုဆုံးအောင်ပြောလား။မြတ်စွာဘုရားရဲ့အထက်မြတ်စွာဘုရားရဲ့တို့ကုန်သေးတယ်။ကြားလို့ပြင်ဘယ်တော့ကောင်းမလဲ။ဒါကြောင့်တို့တော့မေးပါဘူးမလူပါဘူးဆိုတော့ကမ္မတရားဉာဏ်တော့မရှိဘူး။မှန်ပါဘူး။တရားနဲ့ကရှိရလား။ဒီတရားရဲ့ဘုံနာမှာရှိရလား။မရှိပါဘူး။ဒါကြောင့်ဗျာသင်ချက်အောင်လို့။မှန်ပါဘူး။ငါးချက်မှတခါတော့လုံးချုပ်နေအောင်အုပ်တယ်ဆိုတာတော့ရှင်းရပါဘူး။မှန်ပါဘူး။အဲ့ဒါနဲ့ပြေသွားတဲ့အခါကျတော့သူသားရင်ခွေးဖြစ်တယ်ဆိုတာလဲရှင်းချမ်းမလား။ရှင်းပါဘူး။ပဲမေကြောင့်ခွေးရပါလိမ့်မလို့မေးတဲ့အခါကျတော့အိုအောက်တုံညာပြီးသင်္ခါရလို့ကိုဆုံးမှာမှန်ပါအောက်တုံညာပြီးသင်္ခါရတော့ဘုရားအောက်ဆုံးနေလို့ဆိုတော့ဝိဇ္ဇာကအုပ်နေပြီသဘောကျဝိဇ္ဇာကသိကောင်းတာတော့မသိဘူးဆိုပါလားမှန်ပါမသိကောင်းတာတော့ကိုယ်မှတော့သူသိတယ်ရမှာတော့မသိဘူးကိုဆုံးမှန်ပါကိုယ်မှတော့သိပါဘူးအဲနိဗ္ဗာန်ရမှာနောက်ဘဝကောင်းကြည့်ရမှာတော့ဒီတော့အဲဒါကြောင့်သူပေးကံသူကြံလုပ်သေးရဲ့မလုပ်တော့မလုပ်တော့သူသားရင်မှာသူ့ဘသူသားသူ့ဘဆိုတဲ့အိမ်မှာသေတော့ခွေးသွားဖြစ်တယ်ဆိုတာမတင်ကြဘူးသိတာဓမ္မတော်သဘောပါသဘောပါတပင်ညာတော်မှအုပ်ချုပ်ထားတယ်ဆိုတာတော့ပေါ်ပါလားဓမ္မတော်ရဲ့ညာတော်မှဇင်းကွန့်ကွန့်ကွန့်ကိုဆုံးအောင်ပေးလိမ့်မယ်ပေးပါဘူးသိနာမှာဝိဇာလည်းအုပ်ခံနဲ့နံပါတ်3နံပါတ်4နံပါတ်ရောပြောပေါ်မရှိပေါ်ပြအုပ်မြဲပေါ်အာမေန်သဘောကျလားဗျာကာမတက်တဉာဏ်လေးတောင်နောက်အခုဒီရောက်ပြရလေးနိဗ္ဗာန်ဆိုတာသာသာကံပေါ်ကိုစမအဲ့ဒီဉာဏ်လေးကမပွင့်အုပ်ခိုင်းပါဘူးဝိဇ္ဇာပြုဆရာအပုညာပြုသင်္ခါရသူကြတာသဘောကျကြလားဝိဇ္ဇာပြုဆရာအပုညာပြုသင်္ခါရဆိုတာကျင့်တ်ဗလားကျင့်တ်ပါဘူးဒါရင်ဒီကဓမ္မတော့ဝိဇ္ဇာကြောင့်အကုသို့ပြည့်ရတယ်ဆိုတာတော့နှမျောတဲ့အကုသို့တွေမလာဘူးလားကျင့်ကြဘုရားကမယုံပါဘူးဆိုမှဆိုလို့ဘုရားကဆုံးခံသွားတော့မဟုတ်ဘူးလားဟုတ်ဘုရားကခွေးနဲ့ခရမ်းမပြောဘူးလားပြောပါဘုရားဟေ့ပြောရမင်းကသောသောတရားမှမမဲကမ္မတက်တဉာဏ်လုံးမှမရှိဝိဇ္ဇာငါးတည်းမင်းပြေသွားလို့ခွေးပြင်းနေတာကုငါဘုရားကိုနောက်ကြအမိုက်ကနဲ့ပြင်းများပြင်းမပြန်မလားလို့မေးတယ်ခွေးနဲ့ကိုစကားပြောလိုက်ပြောခွေးနဲ့စကားပြောနေတာကတခြားမဟုတ်ဘူးဘုရားကအမှန်မြင့်တဲ့ပုဂ္ဂိုလ်ခွေးနဲ့ပြောလို့စကားပြောချင်မှတားလို့စွတ်တောင်းမှာပါတပည့်ရကြားပါဘုံဝေဒရတာလေးပါတော့စွတ်တောင်းမှာဒါကြောင့်မစွတ်တောင်းမှာမေးရရေးကိုသူ့ဘေပြဆွဲရမှာမောင်နေရအဲ့ဒီကမှသူသားကြီးကဒီခွေးအဖေရဖြစ်လာတဲ့ခွေးဆိုတော့အမှန်တမ်းဖြစ်ပြီးဒီကလာနေတော့အဲခွေးနဲ့ခွေးအောင်မှလည်းကြားလေးဆိုပြီးဆင်းလာတော့ဒီကနေမေးတဲ့အခါခွေးနဲ့ဘာဖြစ်သရုံကွာအိုးခွေးနဲ့ဘုရားနဲ့စကားပြောနေကြတယ်ဘယ်နဲ့ပြောသွားတော့ကွာတော်ရီရလို့ခေါ်တယ်မင်းကသုံးနှုံးတရားမှမမင်းကလည်းဓမ္မတရားညာတော့မှမင်းကလည်းမပါလို့ဖြစ်ပြရတဲ့အချိန်မှာအခုငါဘုရားပြင်မပြန်ကလားမင်းဒီကတည်းကဝီကြီးသွားတော့မယ်လို့ပြောသွားတယ်။ဟုတ်သူကပုံနာမျိုးဖြစ်နေတော့သူပါရမကျေနပ်လိုက်ကြတယ်ကဓမ္မတို့သူပုံနာပြီးဇမားဖြစ်တာဆိုသွားကြတယ်ကိုဆိုအဘိဓါရတဲ့သူကပြည့်သွားတယ်။ရှင်းမလားရှင်းပါဘူး။ဒါနဲ့မကျေနပ်ပါဘူးဆိုပြီးကြောက်မယ်နေပါမယ်ဆိုပြီးကရမေရမေဖြေခွေးပဲလို့ပြောရတယ်ဒီလည်းမတောင်းခံလိုက်တယ်။မဲမယုံဘူးလားယုံကလားမယုံလို့ရှင်လည်းပြန်ရင်မရတဲ့လူနဲ့နေသာလေးကျိုးကျိုးစံကွာနိုမင်းကျိုးကျိုးစံကွာကြောသူအစ်ချင်းလို့နည်းနည်းလေးမျက်စိမှေးတဲ့ခါကြီးခွေးမှေးနေတဲ့အချိန်ကြလို့ချင်းငမဲကျိုးလေးသဖေးကျိုးပြဲပဲထားခဲ့တော့ကျိုးလည်းမကြီးပဲထားခဲ့တော့ကျိုးချင်းနဲ့ပဲထားတော့မေးသေးချာပြောစီရဲ့ကွာနင်းဆိုတော့နဲ့ရင်ကြတော့ဟုတ်ကျန်းလာပြီကျိုးကြီးကျိုးရပဲမောင်မေးကျိုးကြီးအစ်ချင်းနေတော့မျက်လုံးခမင်းမင်းနေတဲ့အချိန်မှာအဖေလို့ခေါ်ပြီးကြောတတ်တာမေးရမယ်လို့ကိုသုံးမပြောတာပြောတော့သူခြေလေးရဲ့ခင်းလိုက်ပြီးနေရာရင်းကြောက်ပြရတာပဲကိုသုံးမလိုက်ကြည့်တော့ရတာပဲမသိကြဘူးလားသိပါဘူးဘုရားဖြစ်တဲ့ခွေးတော့သူ့ဘုရားဖြစ်တဲ့ခွေးရင်းမိလားသိပါဘူးဒါနဲ့ပြေသွားတော့မေးတဲ့ခါကျတော့ချင်းသူသားလေးကိုလည်းတုံ့ပြန်ပြစ်ပါဦးစိတ်မမျောဘူးမှန်ပါဘူး
ngã sĩ ra cái là nghe ra được. Đi câu mà yếm chung cái này xin khai thị vậy thôi, chỉ xin xuất ra đấy. Đàn na, rồi đó áp dụng nhà bị chân sao mà nhiều. Thì có ước sụt thà. Thì với giờ cái gì à, vẫn là thời gian. Áp dụng nhà bị chân sao đó. Vậy bây giờ, với giờ cái gì à? Ê, vậy gì là? Là đi ta là mui bê bì và yêu cầu sớm mong bê ra bà thôi, bê bì nghe có rồi. Cái cảm ơn đây là nhà nàng phong đại rồi là bố giá. Càng giá như dân chí vậy, chúng ta càng yêu chồng mà, thì là yêu lọc chồng mà, bà đi à. Bà lâu nha chú. Là hữu ốc ra đây rồi là cái đất này càng lâu lọc là. Thế nào mà cảm ơn đây là nhà mà hữu ốc ra đó. Cái nhà hữu ốc ra mà thì đâu chứ. Thà mà ốc quả vũ lưu và phụ nhẹ chú bà đấy. Rồi là ốc kẹt cả là ốc tiên. Nó? Đó nó không nhận được, nó không có hòa lên này, thì là cái chú là ốc quả vẻ nào đấy. Mà là ốc lên là. Đó nó không nhận được, nó không có hòa lên cái chú là tu. Nó mới là ế giảm mê xe là cửa sông mỏng, phá mỏng phá. Thì chú là ốc là gì xe á? Á cũng nhà đi tình khá là lúc bà. Cái nó quả không ra đi thì khá đi hòa lên, rồi lưu đăng gì lên đi hòa lên. Thì lúc mà lưu lưu chuyện nó vừa đi ra của sinh như thế. Nó vừa bà là lưu chuyện, tu viên nhô. Tu viên nhô, tu viên nhô kia vào bên nhà. Với giờ lưu chuyện, bên nhà lưu chuyện khả là quá nhỏ nhô của sông. Mà lưu quán lưu chuyện đó là, với giờ lưu chuyện. Vô trang đà thì gà là bốn vô, vô trang đà thì nó vừa nhỏ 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 lưu chuyện đó là. Với giờ lưu chuyện, thì hát mà mà không. Giống như vậy là, mà gắn là gì đấy thì đó. Thế đó, mà không nghe ra mà không xả ra, áp bụng nhà bí tình ra, bố mà không. Thế mà không nghe ra mà không xả mà, xử lý tiền bụng nhà bí tình ra ra, tôi đó thì ông em xí tí đi. Lúc đó tăng nghe tiền bắt đầu mà sốc đi. Cô bế nào bí tế bí đó. Mà lúc đó sẽ là dễ mình chả. Thế là trong tình yêu tôi nếu có mà lúc đó nè. Lúc mà chăm mà tôi mà không nghe xử lý tiền, thì mình cảm thấy lưu bắt đầu xí tí. Hồi tôi không mà chú hòa lý xử lý xí chá phá lý xử lý xí chá bụng nhì. Khana khana thử chứa bà đấy. Thế xa miệng bí lưu dây chân lộ chứa bà đấy. Thế bao mà chứa dây chân lộ. Nó? Ê ra chứa ra bà đâu phải lưu lưu đi hà ra mà rồi. Á bộ bông nhà bí tình hà ràm chứa đâu. Vô vật chá tình hà ra vô vật chá chứa đoà bí chứa ra bó chá. Nó có vật chứa ra chứa chân lộ chôn à. Thế bà chứa ra chứa nhà nà gà nhám hô nà. Thế xa nhà nè chứa ra. ก็บ่ได้บ่ได้ผู้ว่าเลยเสียใจนั่นแหละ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 ผู้ว่าเลยเสียใจน
နိကံနိပေနိကံနိခန္ဓာဇတိနိဆိုတော့သစ္စာပြီးတဲ့အချိန်ကြမှာသစ္စာပြီးတော့လေဆိုတာကိုယ်တော်ဘုရားကလုံလုံလောက်လောက်ကိုယ်တော်မပြောသွားမသွားဘူးသိညာလားဒါဖြင့်ဒကာရမတို့သင်္ကန်လောက်ဓမ္မဒေသညာဖုံးနေတဲ့အဝိဇ္ဇာတော့ဖြင့်ဟောဒီတရားပွဲမှာဒကာရမတွေအကုန်ပဲခွာပြီးသားပါဘူးသဘောကျလားဒါဖြင့်သင်္ကန်ကကျိုးလိုက်ပါပြီဒကာရမတို့သင်ခုကြံနေဒါဖြင့်အမောင်ဆွမ်းလို့လဲရောက်ကြလားလို့မေးလို့ရှိရင်လည်းကိုယ်တော်မောင်ကပဲရှိပါတော့နောက်ပြောပါဘုရားနောက်ကဒကာရမတွေမောင်ဆွမ်းလို့လဲရောက်ကြလားမောင်တယ်ဆရာဦးနေသေးတယ်လေးပြောင်းနေသေးတယ်ဆိုတဲ့ကောင်ကဘုန်းကြီးဒကာရမတွေတဲ့ရေးကလေးတောင်းရေးကလေးရှိသေးတယ်ကိုယ်တော်မောင်သဘောကျလားရေးကလေးဆိုတော့ဒေါ်တော်စုမဲ့စုမြန်မာမြန်မာတော်တော်သေးတယ်ကိုမြန်မာမြန်မာဟိုဒီမေကြိုက်လို့ဒီစုစုလို့သိပါလုံးမယ်မှန်ပါရေးရေးရှိသေးတာကိုမှန်ပါသဘောကျလားဒါဖြင့်ဒကာဓမ္မတို့ပြင်ကြပါဦးသင်ကြပါဦးဒိဋ္ဌာပြန်ခွာကြပါဦးဆိုတာကိုသတိပေးတယ်မပေးတယ်ပေးတယ်ရှင်းမင်းတော်ဘာလို့ဒါဖြင့်ဒကာဓမ္မတို့နဲ့နာမခွာကြပါစုနဲ့နာမခွာကြပါစုဆိုတော့ခန္ဓာကိုယ်ကြီးထဲမှာယုံနေတာမရှိတဲ့ကုသမောင်။အာရုံတရားနာတဲ့ဂါရမတွေပါပဲရှိပါလိမ့်။အဲဒါလေးတောင်မှတစ်ခါတစ်ခါမှာဂါရမတွေကယုံနာမေးကိုပဲနဲ့ဒေငါရဲရဲသေးကုန်ရောမယ်။ငါအော်ရတဲ့ရှင်လူကြားကုန်ရောမယ်။အာမေ
ยุ่งนะไม่ดีแต่ขานั้นลุกละเลยดิไม่ลาบ่ล่ะงาว่าได้เลยสิเพียงแต่ไอ้กูก็แล้วมันบัวย่อมเลยงาเราจะยิงลงนี่ล่ะออกมาดิชุบชุบกูซะมั้งครับยุ่งนะไม่ดีอ่ะวิชาการนี่ดิลุกนี่ล่ะบริยาลุกกันบาดินี่น่ะมาอุจายลุกยุ่งน่ะมาไม่ดีอ่ะพุ่งได้เลยวิชาการลุกนี่ยุ่งน่ะกูพอได้ยะล่ะเออล่ะครับကြရာဘုရားတရားဓမ္မတွေမှာချော့ပေးလို့မရတော့ဘူး။ရှိနေသေးတယ်လို့ပဲခေါ်ရတယ်။ဘုရားမောင်ကလည်းဟောတယ်။ရှိနေသေးတယ်ဟောရမယ်တဲ့။အလုံးမလုံးတဲ့အချိန်မှာရှိနေတော့အလုံးမလုံးတဲ့အချိန်မှာဖြင့်ဓမ္မတွေဒီဒိဋ္ဌိရပဲနော်။ဒါဖြင့်အဝိဇ္ဇာဒီကားတဲ့ဆလိတ်ဖြင့်ဖြင့်ရှိလို့သာဒီဒိဋ္ဌိထွက်လာတာဘုရားမောင်။အဝိဇ္ဇာဥစ္စာတွေရှိနေလို့ဒိဋ္ဌိတော့ဘာထွက်လာတာပေါ့။ဒါလည်းသူတို့ပြောတော့သူလည်းသင်္ခါရတွေကပါပဲ။ရှင်းညပြတ်ပါ့။ဘိုင်းဗျာဓမ္မတို့အိမ်မနေရဲ့ရှင်သူတော်ကောင်းတို့ဆရာဘုန်းကြီးကလူကျဆံပါလူကျဆံပါဖြစ်တဲ့ကလေးမြောင်လူကျဆံပါဖြစ်တဲ့ကလေးဆောက်တော့လူကျဆံပါဖြစ်တဲ့မောင်လူကျဆံပါဆိုတာများစိတ်ကျွမ်းတာခင်ဗျားတို့အလင်းရပါသေးတယ်လို့ပြောနေ။ခင်ဗျားတို့ကကြီးတူနေသေးတယ်။တပည့်တို့ကအမှောင်ကြိုက်ခဲ့ရလို့ကြည့်လူတွေကဟောင်းကြဲလို့ဆိုတဲ့စကားနဲ့တော့သူသေးရလားဘုရားသမောင်သဘောပါလားပါပါလုတ်တော့လုတ်တယ်ရည်ရွယ်ရတဲ့ရှိတယ်ဤရည်ရည်ရင်မောင်လည်းပြောပြလို့လာတော့အခုမေးဘူးပါပါသဘောကျလားမောင်ကမှစောင့်ကြနေရတယ်သရုပ်ကြီးနေနဲ့ဆူးလိုက်တဲလိုက်ဒါရီကဆူးရဆူးလိုက်သမီးကြီးကဆူးရဆူးလိုက်ဒါကြိုက်နေသေးလို့လားလို့မေးဖို့မလိုဘူးလေဘုရားဒါရီကဆူးရဆူးလိုက်တယ်ဆိုရင်လည်းထိတ်တယ်သမီးကြီးကသူဆူရဆူလိုက်တယ်ဆိုရင်ရင်နဲ့တိတ်ကနေမြေကြီးလေးဆက်ကနေကြတာမကြဘူးကြတာမောင်လေးသွားနေတယ်သူဖြစ်တယ်တော့ဗျာသဘောကျကြတာအဲဒီလိုလည်းဖြစ်တာတွေသူသေးဘုရားဓမ္မတွေကစဉ်းစားကန်ထုတ်လိုက်တဲ့ခါကျတော့မဩနိဗ္ဗာန်ဘဝိဇ္ဇာမကွာလို့ဒီဆူဆူခံနေရတာသာသူသမီးဆူရွှေဆူမျိုးဆူသိသိဆူဒီဒီတွေကလည်းတစ်ခါတည်းလေးကြတာမြတ်တယ်ဆိုဟိုက်ခင်းပြန်ရှုံးတယ်ဆိုတော့ဟိုက်ခင်းသူလိုက်တယ်ဖြစ်ချင်မပြောပါနဲ့။အငိမ့်ကိုတည်ရရလား။ပြောပါ။အခုပြောပါ။အခုပြောပါ။အခုဆိုပါ။အခုလိုက်ပါ။ဒီတော့ဘယ်နဲ့နေကြလဲ။မလာဘူးလား။မလာပါဘူး။အဲ့ဒါကရုံနာမှမသိတဲ့ဝိဇ္ဇာ။ဒကာဓမ္မတွေအုတ်ချုပ်ပြီးဒကာလာထားလိုက်တဲ့အတွက်ချွတ်တို့ပါဖြင့်။သူ့တွေကချွတ်တို့သူ့တွေသူ့ကြီးပဲ။မှန်ပါဗျာ။ဒါကသူ့တဲ့သူ့ရော။သူ့ပါ။နေပြည်တော်ကသူ့လား။သမီးကသူ့တယ်။သမီးကဆံဆံလေးသူ့လိုက်ကြရော။အမေရေပြည့်စည်ရဆူလိုက်ကြ။အောင်ကောင်းကောင်းမသာဆူတယ်လို့ဆိုကြပါစို့။ဘယ်နဲ့ဆိုကြပါ။ကောင်းကောင်းပါဆိုသူကမောင်နဲ့ကြည်တန်ကို။ဘယ်နဲ့ဆိုကြ။မောင်နဲ့ကြည်တန်တဲ့ပုဂ္ဂိုလ်ဆူများလိမ့်မယ်ဆိုတာကဥပြန်ရိမ့်နေပါလား။ညာတော့လည်းအိမ်ကောင်းကောင်းတွေဆိုတော့တော်ခဲ့နေလား။ဟောအိမ်ကောင်းတွေကတော့ပြန်မသိရ။ကိုယ်ကရင်ဆူပြီးခဲ့ပြီဆိုတော့အိဗယ်မျိုးကမများဘူးလား။မများဘူး။ယုံနာမသိသေးရဲ့လားသိပါဘူးအဲမသိတဲ့အခါကျတော့ငါလို့ဖြစ်တဲ့ဆိုပြီးကလာငါနဲ့ဒီသွားလိုက်တဲ့အခါကျတော့မသိအောင်ဖုံးထားတော့အဝိဇ္ဇာကဖုံးထားလိုက်တော့အခုငါဖြစ်ပြီကလည်းယုံနာနဲ့ငါပြောင်းတော့ဘူးလားအဲဒီကြောင့်ဖုံးထားတာကနံပါတ်ဘလောက်အဝိဇ္ဇာပါလဲနိဗ္ဗာန်ဘာဝိဇ္ဇာဆိုတာကျော်တော့ကျော်လို့ဝေရမှတ်လားမလွယ်ဘူးဒီကဓမ္မတွေကသူသာနိဗ္ဗာန်ဘာဝိဇ္ဇာကသူကတော့ပေါင်းနေသွားခိုင်းလို့ခရင်ကပြောခဲ့တဲ့လူကိစ္စမျိုးကိစ္စမမင်းအားဘူးအားနေမကောင်းနေလည်းမနေတာဘူးမရှိလေကြပေါင်းပြီးဒီကရကူရန်ကူရမကိစ္စတွေရောပြပါလက်ပတ်ပြီးသေးရမကိစ္စတွေရောပြပါဘူးမပြောပါနဲ့အဲ့ဒါကြီးဒီကရသံဃာလည်းပြေးမချမ်းသာလည်းပြေးမရှိလည်းပြေးမရှိလည်းပြေးမတတ်နိုင်ဘူးဆရာတော်ကကြားလာပြီးသမပြန်ဒီဥစ္စာတွေကဒါကြရကိုယ်ကိုယ်ကြီးစူးတဲ့ဒိဗေမလာဘူးလားဘယ်နဲ့ကြောင့်ဒီလောက်ကြီးစူးချက်သားနေပါလဲပေါက်ပြေးပြေးနေတာလေနိဗ္ဗာန်မှာဟောအောင်မှာသူပြေးနေတာယုံနာမှာမသိတော့ပဲသူယုံနာသိလိုက်ရင်လည်းဒါကယုံပဲလည်းနာမည်လို့သိနေလို့ရှိရင်ငါဆိုတဲ့ဒိဋ္ဌိကပွားမနေဘူးလားငါလို့ဆိုပွားမဖြစ်တော့ဘူးငါမှမရှိဘူးဆိုလို့ရှိရင်ခေါင်းကငါမရှိလို့ရှိရင်ပါတော့ပါစုရမစုရသမီးစုရောပါမင်းသိသိစုရောပါအခုတော့ဟိုမျက်နှာအမာဝိဇ္ဇာကအုတ်ချုပ်ပြီးဒီကရာနေတော့ဟမ်ဒိဋ္ဌိကြီးကစုရတယ်ငါရှိပြီးဒီကရာနေတော့ဗာကိစ္စနဲ့ဂျုံနဲ့ဟိုက်ခနဲ့ရင်းထူလိုက်ကြမ်းခုံနဲ့ပြေလူလိုက်နဲ့လာကြတာမလာဘူးလားအဲ့ဒါကိုသင်ကြည့်လိုက်တော့ဘယ်ဝိဇ္ဇာမကျော်လွှားနိုင်လို့
ဒီကိစ္စတွေအကြုံကြီးကြုံဆုံကြီးဆုံနေရပါလိမ့်မယ်ကဲခမ်းကြအမေဘယ်ဥစ္စာလဲမျက်နှာပါရုပ်နာမသိတဲ့အောင်ဖုံးထားတဲ့ရုပ်နာမသိအောင်ဖုံးထားတဲ့အဝိဇ္ဇာဉာဏ်ချက်ကြောင့်သာစုသမီးစုဆွေစုမျိုးစုဟုတ်လားငါရီးလို့စုတယ်စုလိုက်တဲ့ဖြစ်ချင်းမောင်နေပဲဖြည့်သွားနောက်သိမ့်ချက်ဟုတ်လားတော်ကြရလားအိမ်နေရခြင်းပြအဝေးအတွက်လှမ်းပြီးကလည်းစူးလိုက်တယ်ကလည်းနဲသလားနဲပါဘလို့ဒီရမရမတွေကရုပ်နာပါလို့ဆိုတာမသိတဲ့တွေကိုသောပါလေနာရှိလို့ငါသားရရှိနေတာပေါ့ရုပ်နာပြီးသေးရလားနာရှိလို့ငါတည်းရောနာရှိလို့ငါတည်းရှိရောနာရှိလို့ငါဆိုမျိုးကရောနာရှိလို့ငါအာလူကရောအဲစူးလိုက်တဲ့ဖြစ်ချင်းတွေပေါင်းနေအားရရလားအဲ့ဒီမှာသူတာဒီတရားဓမ္မလငါရီတော့ဒိဋ္ဌိကယုံနာမရှိတော့ဒိဋ္ဌိကသင်ညာနဲ့တော့မပြုတ်ပါဘူးမပြုတ်တော့အဝိဇ္ဇာဥယျာပဲဆိုတာသိကြပါလားဒါကြောင့်တရားဓမ္မတို့ယုံနာနေသိလို့ရှိရင်နိဗ္ဗာန်ဘဝဝိဇ္ဇာကွာပါတယ်ဘာကြအဲယုံနာသိပဲဆိုတော့လောကဓမ္မတို့ခင်ဗျားတို့ကံကြွယ်စမ်းရတဲ့အလေးတင်ရှိတယ်ကြီးကရုပ်ပါပဲဒီကံပြောကြနေကြနေကြမှန်ပါဗျာခိုင်းမှနာလူကမာယုလို့မှတ်လိုက်ရင်ပြီးဘူးလားဒီလိုကြီးသိနေကြလို့ရှိရင်ငါရှားတွေ့သေးရဲ့ပြီးပါဘူးအဲငါရှားမသိတဲ့ချိန်နဲ့ရောက်ပြန်ပြီအသက်ဒါပဲလုပ်နေပြီလောကီအလုပ်တောင်မောင်းနေလုပ်ချင်တာလုပ်နေအောင်လို့လုပ်ဖုံးလို့လုပ်လာလို့ပဲ